မင်္ဂလာပါရှင်2021ခုနှစ်ဇန်နဝါရီလ29ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်ခြေနေများမှာချင်းပြည်နယ်မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်အောင်2ဒီဂရီစနီဂရိတ်ရောင်းနေခဲ့ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့နေပြည်တော်တို့မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီစနီဂရိတ်ပိုခဲ့တာကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာသတင်းဝိုင်းလာရဲ့ပုံမှန်ပူချိန်ခံသာရှိခဲ့ပါတယ်။မြို့လိုက်ထူးကြတဲ့ညပူချိန်ခြေနေများမှာဟာကမြို့မှာအနှုတ်1ဒီဂရီစနီဂရိတ်ဟဲအိုမြို့မှာ3ဒီဂရီစနီဂရိတ်ပင်လောင်းမြို့လွိုင်းလင်းမြို့နဲ့မိုင်ယာမြို့တို့မှာ4ဒီဂရီစနီဂရိတ်စီနဲ့နန်းစံမြို့မင်းတပ်မြို့နဲ့ပြုံးလိုမြို့တို့မှာ5ဒီဂရီစနီဂရိတ်စီတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လဲတနအိုက်ခွဲချိန်မိုးလေဝသကြီးတို့မှာဖန်ရရှိတဲ့ပုံရမင်္ဂလာပင်လယ်ော်တောင်ပိုင်းမှာတိမ်ထိုးတက်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်နှဲငယ်မှာတိမ်အသက်တွေဖြစ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်နှဲငယ်မှာတိမ်အသက်တွေဖြစ်နေပြီးကြံဒေသတွေမှာတိမ်ကင်းစင်လာရှိနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြအပေါ်ရာမြန်မာနိုင်ငံအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာလေပြင်းရောင်းနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်ော်အခြေအနေကတော့မင်္ဂလာပင်လယ်ော်တောင်ပိုင်းမှာတိမ်ထိုးတက်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်တဲ့မင်္ဂလာပင်လယ်ော်တို့မှာတိမ်နှဲငယ်မှာတိမ်အသက်တွေဖြစ်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းအသက်တွေရှိပါမယ်။လိုင်းမြမကောင်းတဲ့တစ်ယောက်နဲ့ကမ်းလွေပင်လယ်ပြင်တို့မှာငါးပေမှရှိပေခန့်ရှိနေပါတယ်။မနေ့ပြန်နေတဲ့အထိခမန့်ချက်အနေနဲ့ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကကြာမိုးနိုင်ငံထေချုံရွာပါမယ်။ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ဝင်ပြည်နယ်တို့မှာတိမ်အသက်တွေဖြစ်တွင်ပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရော်တီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှငဒီပြောင်းနေနေတော့အတွက်မနှက်ဖြန်နေတဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာအများအပြားတာယာပါမယ်အနည်းဆုံးအချိန်မှာ14ဒီဂရီစင်တီဂရိတ်59ဒီဂရီဖာဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်ဒီတော့အတွက်မနှက်ဖြန်နေတဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းအများအပြားတာယာပါမယ်အနည်းဆုံးအချိန်မှာ18ဒီဂရီစင်တီဂရိတ်64ဒီဂရီဖာဟိုက်ရှိနေပါတယ်မန္တလေးမြို့နယ်ဒီတော့အတွက်မနှက်ဖြန်နေတဲ့အထိ
ဝင်လို့ဒါချင်းနေခမကြမှာလေအများဖြင့်တာယာပါမယ်အနေဆုံးဘူးချိန်မှာ16ဒီဂရီချင်းကြီးရယ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခမကြကတော့တနင်္လာရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွာကြာမိုးနဲ့ငယ်တချို့ဝင်ပါနိုင်ပါတယ်ရှင်